အလုံးမဲမင်္ဂလာပါရှင်အခုတခါဖတ်ပြပေးစင်တာကတော့ဆီယမကြီးကြည်အေးရေးသားထားတဲ့မေ့ချစ်သူဆိုတဲ့ဝိထုတိုဇာလံကလေးပဲဖြစ်ပါတယ်နားစင်ခံစားပေးကြပါအောင်ရှင်မေ့ချစ်သူသူသွားတော့မယ်လေတင်မေကိုတော့မှတင်မေမမ်းမသိတဲ့သူသွားပါတော့မယ်ဒါဟာတင်မေပါတခါတုန်းကမိုက်မိုက်ယူယူကလေးတင်မေရယ်လေသူကတော့ဘာမှမသိတဲ့မိုက်ကန်းချင်းနဲ့သွားတော့မယ်ကြည်စံတိုက်ပုံအင်းကြီးတော်ဝစ်ပြီးပြီအီအီပိုကလေးများအဲ့ဒီလိုအရင်ကစတိုင်မပြတ်တက်လိုက်ပါအောင်စော်ရယ်အော်ကလေးမော်ပြန်ထိုင်ပြီးစီဂရက်တောက်ရပြန်ပါပြီတင်မေသည်စပွဲပေါ်လက်ဖွားနှစ်ခုကိုထည့်၍ချကားလက်ဖမိုးပေါ်မီးတင်ပြီးရီဝေသောမျက်လုံးများနှင့်ငေးနေမိလေသည်ဘသူမှမကြားနိုင်သောစိတ်တွင်းကစကားပြောနေမိလေသည်ရှေးကကိုစော်ဖေကိုတခါတုန်းကကျွမ်းခဲ့ပူသည့်မျက်လုံးမျက်ခုံးနှာတန်ပါးစပ်ကအစအသေးစိတ်ပြီးမှတ်မိနေ၏သူဘာမှတိတ်ပြီးမပြောင်းလဲနှစ်ထင်ဆန်ကလေးများဖြူနေတာနှင့်မကောင်းမှုကိုမွေ့လျော်တာကြာရှည်ခဲ့၍ပါကိုမှမမှုမထီသည့်ပြည့်ရဲ့အပြုံးကမျက်နာပေါ်ထင်ပေါ်နေတာပဲပို့လာပါ၏မဖမ်းမိနိုင်အောင်ပြောင်းပါစေဦးတင်မီတယောက်ကဖြင့်နောက်ထပ်နှစ်ပေါင်း20အကြာမှလည်းမှတ်မိနေပါဦးမည်ကိုစော်ဖေကမူ secret ကိုသာခရူထားပြီးတောက်နေရကတင်မီငေးကြည့်နေရကိုတတိပြူမိသွားပြီဆက်ခနေကိုကိုတွန့်လိုက်လေ၏မဝီခွဲနိုင်သလိုအံ့ဩသလိုအမှုအရာပေါ်လာပြီဟုတ်ပြီမင်းဒီလိုနေတော့ဘသူနဲ့တူတယ်လို့လို့ရှိပါလေဟုကမန်းကဒန်းစိတ်ထက်တန်စွာပြောလိုက်ရင်လေယာတင်မေသည်အကြီးအကျယ်လန့်ပြန်သွားပြီကိုကိုမက်ခါအနေအထားပြောင်းလိုက်မိလေဤအိုးဘာဖြစ်လို့လှုပ်လိုက်ရတာလဲဟုစိတ်ရှုပ်သွားကမင်းနဲ့ငါနဲ့တွေ့ဘူးသလားယင်တခါတုန်းကတွေ့ခဲ့ဘူးတဲ့ထင်နေတင်မေသည်မျက်နာတစ်ဖက်လှည့်ပြီးတွေ့ခဲ့ဘူးသားပဲမမှတ်မိဘူးလားဟုလေးတန်ကလေးဖြင့်ခက်သက်သက်ပြောလိုက်လေသည်ဟုတ်ပါတယ်တွေ့ဘူးပါတယ်ဘမပါလိပြောပြစမ်းပါအောင်ကွယ်တင်မေသည်ဟားတိုက်ပြီးရီလိုက်ရကောင်းမလားပောက်ကွဲပြီးငိုလိုက်ရကောင်းမလားဟုခဏမျှတက်နေမိလေသည်တက်နိုင်ရင်တော့နှစ်ခုစလုံးမလုံးမိအောင်ချုပ်တီးမိဖြစ်လေ၏ကိုကိုမမှတ်မိသည့်ချစ်သူမျက်နာကိုလည်းစစ်ဆေးသည့်အပြုံးဖြင့်စိုက်ကြည့်လိုက်ဖို့စိတ်မရှိကိုစော်ဖေဤဘယ်မိမကိုမှမလေးစားသည့်ပြက်ရဲပြုံးကိုလည်းဒေါသထွက်ဖို့စိတ်မကူတမိနစ်ပဲရရရသည်မအချိန်ကလေးတွင်စပွဲပေါ်လက်ဖဝါးနှစ်ခုထည့်၍ချကာလက်ဖမိုးပေါ်မေ့တင်ပြီးငေးနေခြင်းစိတ်သာရှိလေသည်ပြောစမ်းပါကွာသိရအောင်ဟုသူကမေးပြန်၏တင်မေကရုတ်တရက်ရှာ၍ခြေကိုသာစောင့်လိုက်မိလေ၏ကိုစော်ဖေကမချိမခံသာဖြစ်သလို secret ကိုလွတ်ပြစ်ကာပြုံးငနေထားလာပြီးတင်မေကိုကျုံးမှပွေယူလိုက်၏မီးဖျားကိုပင့်၍မော့စေပြီးစူးဆိုင်ကြည့်ကမပြောဘူးလားပြောမလားဟုညစ်ပြီးမေ၏အိုးလွတ်ပါစောစောဟုတ်လားငါမရအောင်ဇော်လို့တခါမှမခေါ်ဘူးမင်းနဲ့ငါနဲ့တွေ့ခဲ့ဘူးလားအမှန်ပဲကဲစိုးစမ်းဘယ်မှာလဲတင်မီသည်ကြမ်းတမ်းသည့်လက်မောင်းများကြားတွင်ညင်၍သွားကသူ့ရှက်အင်ကြီးကျဲသည့်ကြိုးမှရွှေဆက်ကြာကလေးကိုလှုပ်ကစားကနေလေ၏ရှေဝေးလာသည့်အရက်ဟောင်းကိုပြန်ရောက်နေ၏ကိုစော်ဖေကအဖြေကိုစောင့်နေရကတက်ပြင်းချပြီးတင်မီကိုကလေးကိုတတိပေးသလိုလှုပ်လိုက်လေရာအဝီစီမှာကိုစော်ဖေးသည်ပွေထားတာကိုမြန်ဆန်စွာလွှတ်ချလိုက်လေသည်ရုတ်တရက်မူလဲတကြောင်ငငယ်ကလိုအင်အားမရှိတော့သည်ကလည်းတကြောင်နှင့်မို့တင်မီမှာနောက်ပြန်ရိမ့်ရိုင်းသွား၏တတောင်စစ်နှင့်စပွဲကိုပြင်းထန်စွာခိုက်မိသွား၏ကိုကိုမနှဲဟန်ပြီးကလထိုင်ပေါ်ပြန်ထိုင်ရသည်ကျင်း၍သွားသောတတောင်စစ်ရိုးကိုလက်နှင့်ဆုပ်ပြီးမောပန်းစွာမော့ကြည့်နေမိပြန်သည်အရင်တော့ငါစော်ပဲနော်ရက်ဆက်တုံးပဲ
顾作皮嘎哦月一列是里的。哈哈大屁都得比人啊为什么变对家族翁啦嗯哦地不哇嘛先变嘛拉肉不啦。呼乱喊比嘎得有来米里的。可大嘎过去都嘎背来背乌来乌你比嘎。大屁妹快没多不露肉没表奶妈不理。比如变对翁没说嘞啊趁你一面子讲的嘞。这多年没得的吧不呢哦没得不老实不累是吵你啦是信你啦。老的人说耶都被迷这没干扰都老拿也是打在那哪里过这被逼追给亚不被批阅先追马把妈妈批着吧。这没得也没得来的还没有过啊哭下你被批呀都过都没得呗过啊他把我中个年楼卡刚得前年月你是这边没来逼用着我没着我那看你。哦现在追着卡来啊剩啊你呗。这没的秘密的母亚哥变得的亚比退两段没来的。这还不咱们什么啦。现在找来我一年拿到要家户的亚哥第六的母亚没有第六的表面的爱看亚米都不啊不咱三亚妈妈这么大便批别的。多多故作批的亚哥母白伯王家那边白皮皮真美的，第三十多七度光都要一片的来看见来意。突然来么突吧屋里，苦水白没压的，硬的个里呢，粗粗个里表皮就没收敛嘞。大哈真美路地妈妈么好白虎，真美特别差来意。过早皮干木真美皮帮我得包价格二一列十元一，几嘞？是你来的？刚过闹别别，包啥啥是别路吧个？芙蓉啊，芙蓉啊，喊个丽丽，你也闹几多？你老面转个，你也面变渣啦吧呗？一打眼嘞，八四四年是边路，都别买，十手是亚几路呗？苦劳没吃奶妈拉乖。哦，是俺那叔阿哥他包家里的锅，这没的面张准备，都是你的锅大，今年米来意。咪咪表来到阿罗，都苦教育的一代白苗那么好吃，带上金鱼大，带上大白的。龙爱的一年的时间，对面上阿年的米家最该的面糊，都这个边没来呗。对面表来的嘛，蛮感到第三十个白的。对面是来嘛，第二上阿年的米家啥来的？上阿年说的一月过，白妈没来妈妈嘞。故作屁股一哭都是俺年一月嘛对边嘞是俺年的米一月个生命年对压的。度过一岁几岁年的买卖到生命的哭嘞买卖列边是个闹嘞十月买卖不一定是里的。哭里面故作屁股店米股变慢米币。店米的生命屁子月一卖五屁的带昂币买卖见喇叭的。第二陪看妈妈说故作皮的阿婆妈片店面的，阿面人生阿那边是白米。故作皮的有的也店面过哟，偷一根金个里个吧，因为断的路，阿边一场等来比，一天个这些人为啥故里越过偷越，是不婆别等来了伊。店面来人来人来来往来断比，面楼面是为哪边伊？没地来，没地吧。勒婆娃那苦苦下月是不婆差个，勒婆母婆没点比你你没便宜。好，呼故作皮个受累伊。啊好吧，明我这卡龙啊抵不巴嘞。啊为什么嘛好巴不乖？那比马龙啊天呢？故作皮的对面那铺里个，没多没提那个包巴子出大里的，都伢个那边没那家罗大比嘞。李家家别先大的车灯面的，苏娘家家阿威要着表大衣，阿查要家人呢把妈妈观察。店面的阿别差别，不听家苗记路子来么包罗。地摊么家阿闹家里阿店来比潘大妈，故作皮的都谁家么路罗不熟的阿卡妈，来几步谁顾罗米么好接。店面家罗递给喇叭比。突然蜡笔变大的一片油嘎肉，店面一铺又蜡笔味。
ชักคู่ลูกเปรองอ่ะด้วยไงบีเจียนยิ่งเข้าบ้านเลยเอ็มแม่มาด้วยไงยงเดียวมากับเบ้โซโซโอโซฮูเป็นตาตาบีเนี่ยบ้านเดียร์เลยพ่อหมูบอกมาปูนี่ตัวเอเชียเหนือเนี่ยสบายคงพอตัวเป็นจ่ายยาสูสุนีบ้านดีก็ไม่ใช่แม่เนี่ยกูงูนี่มันตียาวีแล้วพี่มีเดียร์ เส้นเส้นต่อเลยเจมี่ลูกตาเอี่ยชาวแคมป์บีอัตตาจีเยนตีปีเดียร์จามาจีเตียงงูนี่ดีกูมีเนี่ยไปดูดีชิดดูส่วนพี่เย่สังอาเนี่ยเย่เอพี่บ่าวสาวกันเลยเตียงงูนี่ดีหูเทมบาลเลยไม่เลยอีโต้เจมี่ดีเอ็มมี่เอ็มเอาไม่ได้ด้วยกันสิดีที่หามาจีว่าเย็นลุลูเอ็มไม่ชวนดอร์นี่งูนี่เรื่องลุเทมาบ่ตัวต่อเลยกูจะพินเนี่ยไปตัดปีส่วนเลยเจมี่ดี ตัวกูตัวอยากปาซาปีทาดีพี่ยากาเมียเยกูตัวเปียโพเป็นเมจูซาโซเย่โซเย่ฮูเบ่ตาตาบีงูใช่ลายจีเดอีเก้ตัวตาบีเลยเจมีกูมาเจมีแม่มาตีเบ้ตะคาร์เรทัวตาบีมาตีตาโซวาลาจีลาโซเย่เจมีกูมาแม่แม่มีนายลาอ้าวเอาหนักเทมาเอเยกูเอเยงวีรีโซเป็นเนบีลาเก้ ด้วยยาเรไม่มาเรื่องทางตามมาการยาลุลุเจมี่ที่อยากกูก็ทูบีแม่แม่มีนายดาลีลาเกวเอ็มแมนโซยาเลมูยากาโรงอาเพียนตุ้มยาแม่มีตัวโรมาละแม่มีตัวโรมาละหูจะเทเทปูกาเอ็นดีเอจีเปียเนมิเลดีเจมี่มาป้ามาไม่โชคดีนายเจแต่ที่ทานี่ยาเลยจังกาโซโซเนจะโซเรโซมี อุลิโซลูมยาตะคุนทัดตัวไล่เลนอลงปอยาจีเย่พยายามจะจามาลุเจมี่กูจุยเกล้าอวิซิมาลาเนปีมาลาเราตีมันตัวจีกูจะพิธีจะย่าลงมีบาปเช่นนี้ได้หรือไม่กันนี่ตุสิเทเรนทูบาร์เรฮูโรเลทินเจนทิเปนบีเจมี่ก็รอตุมาปาลาดีเปลี่ยนกูตาพูนบีจะคุยบีจะคุยตาชอบีใจเนียอี กูจะพิธีเอเยนต้องการลูกเป็นตามใจมูยูบีพิสัลล์ค่ะไอพี่ตัวที่เข้ามาเจมี่ดีเข้าแถวสบายบ่แล้วพ่อวันนับแพทย์ทับปีเดียงาแล้วพ่อโม่บ่มีเดียงบีตู้กูงี้เนี่ยมีดีโม่เลี้ยงลูกมาสบายบ่กำชับบีมีกันเองไงยาดีเต็มใจบ่บ่โซลาบีโนราเบมาฮูลาน้าสาวมารอกูจะพิธีมีมีกูที่อัตเตอร์เอเยอร์ที่ ที่บอกว่าเด็กอันนี้เป็นสวยจีสวยนี่ดีดีชุดตัวเรกาละเวลีเสบียนจะหยาบอย่างดีปีเดียวจะแทงกันละหูยมาเขยจะไปไม่ดีดีไม่กันจริงเนี่ยทัดตัวจีบีเด็กเอร์อีโตเนี่ยเจมี่กูเจมี่แม่ไม่ตีเบลาบีเปลี่ยนตัวยังได้สิ่งที่เกี่ยวกับมาเอลงวันตาจีอ่ะโอ้สุดท้ายอัตเตอร์เปลี่ยนตัวละอังกูวันตาเปลี่ยนเช่นเสียไปพี่จอเลยดี จะขาดงานเลยจะมีเปลี่ยนไปไม่มีบาดเอี๋ยคู่ลูกเป็นจะมีดีและพ่อว่าแม่กูเชื่อว่าสบายบ่ช้ากาไม่เต็มไปงี้เนี่ยมีแก่บุเลยดีเอ๊ะเนเน่เบกว่าดีกันหรอทุกข้ากาจะมีดีสังหารเนี่ยเย่มีมาเต็มดีอพยพเข้าเลยได้สิ่งเดียวจะจอดเลยดีสบายบ่รู้เอเยเป็นเนี่ยพังกว่าสิ่งที่เทมายสบายจะเป็นจะมีเนี่ยมีนาจินใจด้วยกูจะไปทางเลี้ยงสิ่งเลยดี ตู้สบายมีดีอเมียทุ่ทุ่ทางทางชีกาเมียลูกเมียเลยชีวีนอกจีเลียชีอีก็ลาเลเป็นตีเลยป่วยหานี่อีอาจารย์ก็เว้นตัวไปพี่เย่ชีพเย่เลบี้พี่นี่ไปอีเลมยามาจงจงยี่ยี่เนี่ยเป็นเลี้ยงเนี่ยพังกว่ากูไปหามาเมียเอามาไกลไหนจีเอเยี่ยงเงยเทดีอาคาพังกว่าเทพี่พี่จะจะมาจับไปสบายบ่ตัวเพ่เพ่นี่อี พังกว่ากูอยู่บีเต้าเปียโนเลยชีตัวเนี่ยพังกว่านักแข่งก็สาวมีดีเอ็นจีเยี่ยมไปกับเป็นเบี้ยเย่จ้าก็รอเจมี่สวยจีสวยดีกูจะพิสได้เจมี่ดีตัวเต้าไหนแต่ยาเต้าเนี่ยจะมาสกัดจะล้มมาไม่เปลี่ยวเบ้งี้บีไม่ต้องมาแค่เบ้จีนี่ไม่เปลี่ยเลยเจมี่ไม่สีเดือดมือตัวอเมอยามยาดีเอ็มจะแฮมไป ปากูมาก็ยุ่งมาใส่ปงกะลิกาเลยตัวเย่กังสันตลุลู
Now so nai gozo piti, sabwebo to be jada dati. Di me gangule, la go yu gayapin, la yai me dati. Tu mea makintanga, now pay me bojanga nibi, say soga ni dati. Di me di, tu gojigo, manaita nine, tu maga drebi, a yabo a yaw boyami pili di. The cardali, tu gangjigo, gang obo ta yu me yabe. Di me xin guin bo ma, mei bi jia lin e biao da de yi. Di ro ma di me ta la nai do di. Di me en ji mia di, ma jia ka na a ye mia bi ya go yi. A ye an na da mia li go ma ga la yi. Di me ga ro chu chin mui mia di, xin na da miu ga li hu yu sa yi. Di me ma xin da nui nui ni, ngu jin da lu kan sa bi jian ye da li yi. Di lo pi ya di ma gozo pi ru biang la bi, ki me la za di a chen gare ga bin pi li yi. Di ni jo za da bi bi. Di me di gozo pi ingu chen gu ga ni li di. Nakan ma u le zo ni ko yu me bie. Di me ma jin le rin di nui nui ni, nakang duin cho chen mui miya di jen na gali, di yi wo wei pi ni jin ma di pi bi bin tan la yi. Gozo pi ga ro di me gu kali gali tin ni yi. Di me twa zain puin biu la ra gu le di ma ta. Di me miya lo ngi ngi miya gu le a te be ma sha. A ye tau da me ma lai da gu, a me su bu se so di me ya a sa, piu zu a lo lai di du ma gali lu chi khen di. Gozo pi yi lo ga re, di me di yao da du ba ta shi yi. To zao di me gu piu sen zwa chi yi. Dago titi lutiao garo, timi gangang ni titi hu su mi pili yi. Timi garo, mimi gango, mimi panti jemi. Tao daga gozo pi pito le, sinse yu mu raga, timi bin pili ro yi. Shindri ma, mati masan pilondo, ni lango sha yi. Ubama suwaro. Danyan ni rin, gozo pi ni timi ro ma, Miu bien lan shao khen yi nabi miya khen ma shao ni za li yi. Tu ka miya khen bo rin ma gwa miya bing gali miya gu nou liya shi yi. Mu bi to ma le di dai ao a miya ran do ka tui tui shi ya ga. Di mi sui di tin yin nan gali ga ro di bian bian ni li yi. Tui tui gali su bian no le tu han ba nga di miu chi si ya. Di mi ma mu le pa mu bo mi din yi. Ngi di miya na ta miu pien, tu gu ta ta zai me me ngi ji ga ni li yi. Jit ting ta ni yi, chan sing bi ni li yi. Biro ngu jin la yi. Di mi ga tu na pu bo cha ni to sabin gu di bi yin ga. Na pu gu nao tu len cha toa ao ni lai bi, miya na gu mo zi li yi. Tu nao me yu ta ta pien, dong lo ni to a tan pien. U li zo? Ba le? Ulezo. Baleha. Ulezo. Ditaka maro, dimmi di, mudan balabi. Dimmi miena di le, tu mienabo, jala romalu, nika lalia. Gozo pedi. Oh, jellai babi. Hu niga, lule tali di. Papinira le dimmi. Dimmi di, ganguga, kanai li e. Tuga, shemi bolemia. Di me di tu gu ma ji ro be miena lue ni li yi. Di me miena ga li tui shan bi ni ye ni yi. Tu ma di ao le di ta si shan liye shi li yi. Gozo pi ga mu gang ma li a yu ta da ba be hu do an ni pien ke yu ma sai be shi li di. U le zo. La bian mi. U le zo lu ma ko jin mu. U le be lu ko ha. Tu ga si pa pao ne piyo yi. Turu niyao di te se ni bian li yi. U le zo. Gozo pi ga te bian cha li yi. Ma khen ta ngu di mi mong ne. Ha! Ba phi lu le. Tu ga a a shi su bu ni ra be. Tu su bu ra ba phi lu khen ni ya ra le yi. Pi ro u le zo gu piyo a ma ta bu. Ba ma le ke yu ma sai bu. Di mi da ma shi yin u le zo te mu re ka pe ne lo ma le. Dien me di mien san zwa biao li yi. Gozo pi ga mu ba ma ma biao, dui ni han shi li yi. Dien me ga ro mi mi se niya li ni di ten yi. Amman bin li ni yi. To jiao mao yu in bian yan ta cha di akha rin.
တင်မီသည်စောရဲဟုမကြတကြာတက်ပြင်းကလေးမှုတ်ထုတ်လိုက်မိလေ၏ကိုစောဖေကအံ့ဩသလိုဖြစ်သွားပြီးသူ့နာသူမယုံနိုင်သလိုဘာမှမပြောဘဲနေလေ၏စောဟုလမ်းရှင်လျှောက်ရာကရဲတင်မိုက်မဲစွာခေါ်လိုက်မိလေ၏စောဟုတ်လားတင်မီသည်မျက်နာကိုတစ်ဖက်လှည့်ပစ်ပြီးဟောဒီလန်ဟာဘယ်တော့မှမဆုံးရင်ကောင်းပါပဲစောဟုလွန်းလွန်းဆွေဆွေညှင်းညူလိုက်လေရာဘာဖြစ်လို့လဲကွယ်အိမ်ပြန်မရောက်အောင်လို့ပေါ့ဒီအခါမှမူသူသည်မျက်နာအနှင်းငယ်နေလာပြီထင်၏တင်မီကဝမ်းသာ၏ရှက်စိတ်ဆို၍နည်းနည်းမှလည်းမရှိပါမိုက်ချင်နေ၏ဘေးအန္တရာယ်ကိုတောင်းတနေ၏တင်မီသည်သူ့အနာတို့ကခါကိုတိုင်းဖက်လိုက်လေ၏အယောဝင်နေကြမှုမထူးဆန်းသည့်အပြုအမူတို့ပေမည်ကိုစောဖေက၆ချားနေသောအတန်ဖြင့်တင်မေနေမငယ်တော့ဘူးတိသားပဲဟုပေါ်ဆာစွာကောင်းကိုမော်ပြီးပြောလိုက်မိသည်ဤခဏကြာသောကိုစောဖေဤလက်မောင်းသည်တင်မေပခုံးပေါ်လာတင်လေ၏သူတို့နှစ်ယောက်သည်တင်းကျပ်စွာဖက်ရင်းမောင်းတီးတွင်အိမ်ပြန်ရောက်ကြလေ၏သူစိတ်ထဲပါရှိမီတော့ခုထီတင်မီမသိတင်မီကတော့ပြောသည်တင်မီသည်ခုကစပြီးပြောရတော်မူထင်လေသည်သို့တော့နောက်တနေ့တွင်ကိုစောဖေသည်ပါကိုမှမမှတ်မိတော့သလိုနေလေ၏ညကအဖြစ်ကိုမူးပြီးမှတ်သည်ကတောက်ကတက်အိမ်မက်ဟုပင်ထင်နေသလားမသိတင်မီသည်သူ့တောက်သမ ्या ကိုသာစပွဲပေါ်လက်ဖွားနှစ်ခုရှက်ချပြီးမေးတင်ကကြည်ယုံသာတက်နိုင်လေတော့သည်တင်မေအသေးတဲကစောသည်ငားရက်မြပျောက်သွားလိုက်သေးသည်ကိုစော့ကိုဖြင့်တင်မေကအတွင်းသည့်အစင်းသည့်ဖြစ်လျာငားရက်လုံးပင်စိတ်တူနေရပေသည်စောကလူပေလူတီတယောက်ဖြစ်လျာဒီလိုပဲပျောက်သွားတတ်သည်အရက်သမားတစုနှင့်မိုးလင်းအောင်တောက်လိုက်ရီတီတီကြားဖြတ်ကာလကလေးများတွင်ဟိုတယ်မယ်တွင်နှင့်တစ်ဖက်ငားရာလူလိန်နေတတ်၏ဒါကိုတင်မေအတက်သည့်၏တင်မေကမူကစောပြက်မလာမချင်းစိတ်ထဲကဘာဖြစ်မှန်းမသိဒေါသဖြစ်သလိုစိတ်ညစ်သလိုနှင့်လှုပ်ရှားထကြွသောဝေဒနာကိုခံစားနေရလေ၏စောဤမိမမက်ခင်တန်းကမူလာလျင်စူပူလိုက်မည်ကျိမ်းမောင်းလိုက်မည်ဟုဟန့်ပြင်ထား၏အဆူအပူများကိုကြောက်ရွံ့လေစောကထွက်ပြေးတတ်၏တင်မေကမူစူးတောင်များရှိသောလက်ပြားကိုလိုက်လံကဖမ်းကျင်နေ၏တင်မေဤစိတ်ကူးတိုင်းပြည်တဲ့တွင်ကပန်းလေးပြားကလေးမှာစုကလေးတွေနှင့်ဖယ်လိုက်ရင်လက်ကိုလာ၍ရှာတတ်၏စူတတ်၏ဒါပေမည့်စူးတာရှာတာကလေးကိုပဲလိုချင်သလားမလိုချင်သလားမခွဲတတ်စိတ်ထဲကမူလာ၍စူလျင်အမလေးဟုအော်ပြစ်လိုက်ခြင်း၏အော်လိုက်ရမှစိတ်ကပြေးသွား၏တနေ့လုံးပတင်းမှမိကစော့ကိုဆောင်သည်မက်ခင်တန်းမှမိဖို့ကြောင့်မှကျိန်စဲရေရွလျက်ရှိ၏သို့သောအရေးအယောင်မှပေါ်မလားလေကတိုက်ဝေတိုင်းရွေရှားရွေနေသောတစ်ပင်ရေများကိုတင့်မေကကျိန်စဲနေ၏ပြသောကောင်းကင်မှကြေးမုံလိုဝင်လန်နေသည်တစ်ကိုင်းတစ်ခတ်တို့မှအောက်တို့သာငှိုက်ယွန်းနေကြသည်မြေပြင်ပေါ်တွင်လာ၍ထင်ကြသောအကွက်တို့မှလေကတုတ်ဝေလိုက်တိုင်းပြား၍ပြား၍သွားကြလေ၏ပုံတံတန်တို့သည်တွန့်ရှက်ခါဝါသွားကြ၏နောက်ပြန်၍ငြိမ်လာ၏နောက်ပြန်၍ဝါသွားပြန်၏တင်မေမှာစိတ်မှန်းလို့မတည်မကြစောစောပြန်လာပါတော့ကွယ်သို့တော်လေတစ်ချက်အဝေတွင်မြေပြင်မှအရိတ်ကွက်အရိတ်ပြောက်တို့သည်လွင်ပါ၍လှုပ်ရှားသွားကြပြန်လေ၏ပုံသစ်တစ်ခုတို့ကူးပြောင်းသွားကြပြန်လေ၏ဒီလိုနှင့်ဒေါသထွက်ရပြန်ပါ၏ကနေ့ကလည်းစောအိမ်ပြန်မလားတင်မီသည်အစောကြီးအရာဝင်သည်တရေနို့သောအခါတဖက်ခမ်းမှစော်ဤအတန်ကြာရ၏အရက်တန်မှပြက်သားစွာပေါ်လာ၏မိမကဆူ၏တခါတခါကြဲလောင်လာ၏စော်ကမူတိတ်ချက်ကောင်းနေ၏နောက်တနေ့တွင်ကစော်ကိုရခင်ကလမ်းလျှောက်လေးရှိသောမြို့အပြင်မြက်ခင်းကလေးတွင်တွေ့ကြပြန်လေ၏ခါတိုင်းကဲ့သို့ပင်တင်မီကသူ့ကိုကြည်ကမခိုးမခံရ၏ပါလေဒီကောင်းမလေးဟုဆိုကခေါင်းကိုပုတ်လိုက်၏
Tien mi ga jen le phet le swa kwe shao lai ta phin lwet twa yi. Nau de jay mu a phya khat ywe thi pu mi le ya. Sapin rui ma phwa ya jay twa yi. Tien mi swae di tien yin nang ga le mui a bian bian twa la yi. Mien lo ma shi we ni yi. Kha rai le shi we ni cha mo we we phin ni cha. Tu to di cha jay mu tien mi ga po ywe mu ye ni yi. Mien tao ma sin cha ni yi. A ji ma shi we ni yi. No ka mu. So, so hu. Di ka yan yu da lu shun ni li yi. Ba le, di ka ma li ba phin ni li. Da be gu zo pi ka pyo di. Ni yao ta sa yu da shao ta cha yi. A yi miya di shi da da shi liang la cha di. Nao mao yi miya di da ku ni da ku gu sa ka sa ta cha li di. Ji nga ka li miya du du tu dan di su nyan yu la yi. Kaang po ma a jwen miya piyokha mu la cha yi. Mao la bi kwa. Hu gozo pi ka so yi. Mao ma. Gozo pi ka ba ma ma piyo nai. Ni chan chao ni ta di mi gu sai ji ni ya yi. Di mi ka ro nene ma ma piyo. Patu gu ma ma chao. An o di a ji gu di yu ni na yi. Mao mao li. Ta yu bin piyo lai di yi. Bàn yàn nàng gà lì rì mà mòng dò tì yè a jà mà pìa tàn gà wèn là yì. Bà bàn rì bà yuè rì bà bàn rì hù mà khuè zà nàng nò. Mìn mìn tà mìa sì mòng mòng tà pìa nì yì. Hù gà dùè lè dì gà dùè lè sài nì gà. Nhù gàn gà zà nì rà rì. Bèn bèn rì a bèo tà bè sì thè gà tì nì yì. Bà mà mà tìn xà rò. Tù dò tì mì a pù tìn xà nì rà mà. Tìn tà bàn bàn yàn nàng gà lì. A yang wè. Di mì gà dà sà gà rì bìò nì yì. Tù gà yàn là yì. Di mì gà bìò yàn sì bà là yì. Ngè ngè gà dì yào thè nì gà yà rà rì. A mì dì nhà lòng bìà mà là yì. Màu jì mè jì rè sàu nì yà rà rì. A rì rò ngà lì. Tì chào dà bè, tì là. Tì gù chào dà bè. Mì gà lè mì xì bù. Bà mà mì nhà bù. Cè yàu gà lì dà xì rè. Dà bè mè mè lìn tà lù bà bè. Di yao thay su ro dham yu bè li. Di gu chao da bè. Ba ma ma mi ya bè no. Di ye ro da si ru gu. Si gu chao ya re. Di yao thay ni ya ra. Si gu bè de no so yi. Gu so pi ga in lai yi da ni ni yi. Di mi ga sa biyo yi. Di si gu lu gao na bè. Ti ya mi ya shao dui ro ra bè. Nao si gu yi ne chao de su ra ba ma ma di ro bu. Tìng lè yì zì à gàu nè. Sì gù rè mà zè gà lì rì hà, sì bè bùn gà lì rì pì nì zà rè. Nào sè zà lù lè bì, là jì pì tòa bìàn yò. Là jì gà jì là bì, mì nà bò mù là rò, è yàu ngà lè tè lè lè nè. Mì nà gà rò chào sì à mà gà mù xìn, bì hùng nì à bè. È rì gà sà bì, tì yàu thè nì à rà mà chào tò bù. Sò gò, bè nè lè. So ga gang gu da duin duin ka ni li yi. Ni ha ga le, a yin mu re lu xiao biyo ni ra cha ni ya be. Ba ga ya yao da ya ya be gu. Miu a bien chang ga li da ku na du yao da yi. Da ka ma di chang ga li miu si di hu ma cha bu. Si ma si ni ru pien da biyong li yi. Mo bien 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 du ga da ra za bao ni cha yi. A bo ma sa le bien miya ga o yu ni cha yi. A gà yì mìa gà nyù gùi gà, xì tù tì lù gà mè pì nì lì yì. Dà chù bìò bìàng dò nùi zàng lù dì, xì rè rùn dò wè nì mìu lì xì yì. Ngà kì lì mìa yì dà jì jì o dà mà su xà yì là yì. Mìu ngùi rù gà lì tàn là lì dì. Nì mì ngè rò bù. Hù gò zò pì gà dà chè su là yì. Dì mì gà zà lì dì hù bì mì tèn dì à là. Yì zà bìà gà lì tò yà à. Hù sù gà, gù zò pì lè gù a dìn suè kò nì lì yì. Yì rè zà dò lì mè. Mè zà bà wù zò yè. Gù zò pì gà lè xò lè yì. Dì mì dì yì zà nà dù a yào dò yì. Sè lè gà mìa gù lè nìn pè xà pì yà yì. Dì mì gà tì mì mà gà lì gù mìu dù pì lè xò kò bìàn yì dò yì. Dì nì yà rì cì tì pè yì rè nì dò yì. A mè lì! Hù ngè dàn bà ao o lè yì. Gù zò pì gà bì gà dò yì bùi yà yì. Bà pì dà lè gà. Zò yì,
ဟုဆိုကတင်မီကကိုစောဖေကိုဖတ်ထားဤကိုစောဖေကလည်းပြန်ဖတ်ထားဤအိမ်ပြန်မယ်ဟုတင်မီကအထူးအဆန်းဆိုဤဒီတခါမူစောကမပြန်ခြင်းတင်မီကမူအမှုပြေလိပြီဒီကောင်မလေးတိတ်ခတ်တာပဲဟုဆိုကတင်မီကိုတိုးရွေဖတ်ထားဤလိမ္မာစမ်းမှာကွယ်ဘာလိမ္မာရမှာလဲပြောစမ်းမအောင် မင်းကိုမင်းကလေးလေးထင်နေလားကလေးမဟုတ်တော့ဘာဖြစ်သေးလဲကိုစောဖေးကရှီမောကနေလေဤသူတို့ဒီတစ်ပင်အောင်မျက်ခင်းသူရှောက်သွားကြဤတင်မေစိတ်မှာမခံရနိုင်အောင်ဖြစ်လာဤတင်မေကစိတ်ထဲကအလိုမကြတိုင်းမျက်များကိုသာဆွဲနှုတ်နေလေဤကိုစောဖေးကမူသူ့ကိုဖတ်ထားဤသို့တော့တင်မေဤအဖက်ကပိုး၍ကြံ၏ဖတ်ပါအောင်စောရေ တင်မေအစွဲကြီးဆွဲခဲ့သောစောဤတင်းပြင်းပြင်းရင်နံကလေးမှာတင်းများရွေလာ၏အဝေးမှာချောင်းရိုးတရှာဝေလာသောစိမ့်ဆက်ဆက်ရင်နံများထက်လှပါ၏ချစ်စရာလဲကောင်းလာ၏စောဤပါဇက်ကမူခက်တာပဲဟုညီးတွားနေ၏ပါခက်တာလဲပြောစမ်းမအောင်ပြောလေပြောကိုစောဖေးကဘာမှမပြောနိုင် တင်မေမှာကိုစောဖေးဤမျက်နာနာသို့ကက်ကက်လာ၏။နောက်မျက်လုံးနှလုံးထိသွားကြ၏။တင်မေကနည်းနည်းမှမျက်စိကိုမပိတ်လိုက်ဘဲကြည်နေ၏။မြင်သမျှကိုငေးကကြည်နေလေ၏။ကြည်ရင်မျက်တောင်ဆင်းလာ၏။ငေးလာ၏။တင်မေကဟင်အင်းဟင်အင်းနှင့်ညှဉ်းညူနေလေ၏။ကိုစောဖေးကမူကလေးလေးဟုအောင်းမေကမူးရရင်နှင့်ဖက်၍ထား၏။ တင်မေကလူးလန့်၍နေလေ၏ကိုစောဖေကငိန်သက်ခါတွေးနေ၏ကြင်းငှက်ကလေးများသည်တကြီကြီးအော်မီကသူတို့ကိုပေါ်မှဖြတ်တန်းပြေးသွားကြ၏နောက်ဆုံး၌တင်မေကကိုစောဖေကိုတွန့်ပစ်ခါပြန်မယ်ဟုပြောပြီးထွက်သွား၏ကိုစောဖေမှာအံ့ဩကကြံရစ်၏ခေါ်၍လည်းလှဲ့မကြည့်တီတော့မှနောက်တရာကလာ၏မမီတော့ တင်မေကအနာကပ်ပင်မခံရခင်လမ်းရှောင်နေကြမြခင်ကလေးတို့ရောက်လာတော့အခါမိလူမိခင်ရှိလာ၏ကောင်မလေးနေအောင်ဘာမှပြန်မပြောကောင်မလေးနေအောင်ဟာငါပြောအောင်မယ်လှဲ့၍ပင်မကြည့်ကိုစောဖေးကပြေးလိုက်တော့အခါတင်မေကထွက်ပြေး၏ဒါနဲ့မြို့ထဲဝင်လာ၍မမီတော့ဒီကလေးကတင်မေနှင့်ကွဲကြတော့သည် တင်မေမှာအိမ်တဲကအိမ်ပြင်မထွက်ဘဲနေ၏နေနိုင်အောင်လဲနေ၏ကိုစောမှာအဆကတော့ဒီလိုနေလိမ့်မည်ဟုမယုံကြည်ခြင်းပဲစိတ်ကောက်တာပဲဟုအောင်းမေ၏သို့တော်ဒီကလေးကတယောက်နဲ့တယောက်မဆုံးကြပါတော့ခါတိုင်းကဲ့သို့ပင်ကိုစောဖေးသည်အိမ်မှလေးငါးရက်ပြောက်သွားပြန်၏အရက်နှင့်ဟိုတယ်မေသားတွင်အိပ်ပျော်ကနေပြီးပြန်ရောက်လာ၏တင်မေကိုအဆအနာပင်မတွေ့ရတော့ နှစ်တွေနှစ်တွေကြာခဲ့ပြီရခုမူတင်မေမှမသိတော့ပဲတွေ့ရပြီသူပြန်သွားပြီသူပြန်သွားပြီလေဘာတက်နိုင်သေးတယ်လဲဟိုတုန်းကတွေ့တုန်းကလည်းဘာမှမတက်နိုင်အခုလည်းမတက်နိုင်ဘာများထူးတယ်လဲသူကတော့သူ့ဘဝအလေးကြအတိုင်းပျော်ပါသွားပြီလေအရက်ချိုးမြမြကလေးမိကအနမ်းကလေးနဲ့တူကစားကနေ၏ တခါတလေပါကျင့်အခါစကားတွတ်တွတ်ပြော၏အရက်ကိုအနန်းနှင့်မိလိုက်ပါသေး၏တညာလုံးချစ်သူနှင့်တအိပ်ရတဲ့အိပ်ရ၏သို့တော်သူကမသိချစ်သူဟူ၍ဝေးစွာတညာ၃၀ပေးရသည့်မိမာတွေထောင်းတောင်းနေကအဆက်ကလေးတစ်ဆက်မြပင်သူထင်ကျင်ထင်မည်တိတ်မျောလင့်မနေပါနဲ့လေသိကြပါရဲ့တစ်စက်မှမထင်ပါဘူး ပတ်စံပြပေးပြီးအခန်းထဲကမှဆင်သွားတော့ခြေတံများကိုကြားရောင်ရောင်ဖြစ်လာရပြန်ပါ၏ခြေတံတို့ကနှစ်ကာလကိုရေတွက်နေ၏နှစ်တွေကုန်လွန်ခဲ့ပြီအဖြစ်အပျက်မျိုးစုံနှင့်ကြုံတွေ့ကနောက်ဆုံးဒီဘဝသို့ရောက်လာရ၏သူကိုဘယ်တော့မှတွေ့ရလိမ့်မယ်ဟုလည်းမမျှော်လင့်ခဲ့တွေ့လဲမတွေ့ခြင်းတွေ့မယ်တွေ့တော့လဲတအိပ်ရတဲ့မှာတွေ့ကြရ၏တွေ့ပေမဲ့အတိတ်မရှိ သူကကိုကိုမသိကိုကသာတိကမချီတည်ဖြစ်နေရ၏ပတင်းပေါင်းမှလေကလေးတုတ်ဖြူကဝင်လာ၏
กูจะพี่เต็นท่าเกิดเอาเงินสักกูมีดีสบวยบ่มาลุ้นจ้าตัวอีเต็มเมดีเช็คเช่นไรก้าวอีลีจะเช่าหัวใจไรเปียยาอันน่าตัวยาวขามาหัวตาเต็มเพียงเต็มเพียงไรก้าวยาเปียอีชาบีน่าสงสารชาบีบีเงินสักกูมาเอเยสุนท่าเต็มเพียงลามดีว่าก้าตัวนี้อีเช็คเงาเต็มเพียงเพียงยันนั่งกลิมาทรวงลาเปียนลีดี โซ่หูประจักษ์อโลเลียวทรวงลาดีเต็มเปลี่ยนเปลี่ยนยันนั่งกลิมาลายวีลาเปียอีเต็มมีสวยจีสวยเกเรยันนั่งกลิมยาฉันนั่งกลิตาลีเจียนยืนนี่ลีอีจีเอตายามะกะเซนอัตเวลีอัมมันนะเซ